มิงลาบาชิสังคมคิดเห็นการในประเด็นเกี่ยวกับลุงโยยปัตตาอีปริปักษ์อธิการองค์พิเศษชงมาต่อจำเป็นลงโซนิจ้าเอ็นยูจีสุยาตรีเปรียจางอุตสาหกรรมเมื่อจะขยายในพื้นที่ลำโยเนตุยจำเป็นเสด็จการรุ่งเห็นจำยาโกอาจจะมาเสด็จไปสู่สาวในมือลุงโยยปริปักษ์เชื่อมยึดเสียพีอาร์พีเอตุยาวสนับจากเวียดนามเจ้าป่าเซมูลุงโยจูเชนเจ้าจงจีมูเปลี่ยนลีซามูน่าเลยที่แค่มูรูปเจนตรีท้าจบจะใจมิวตานิโยยสุยากาเชียร์จะจบยามารี จำเป็นเสด็จก้าลุงโยยปริปักษ์พิเศษยี่ยวยีรู้เห็นจำยาโกเตรียมเอาไว้อาจจะมาเสด็จไปสู่สังเกตีเสด็จเนียมยาปูชากาและเนียมยาตัดสินไปเลียชีจ้าอาจจะเป็นเสด็จก็โดนแรงใจเบื่อวันนี้เลยเอาเรื่องข้าจะดอกรู้เห็นจำยากาสั่งจีนิจ้าที่แม่มาสิเดพีอาร์พีสิขายมุมยานิจูอาจจะยังสนับจากเวียดนามจีนบ้าจ้าลุงโยยปริปักษ์เชื่อมยึดเสียงจงมาเกาเจดจันทร์สุมยานิสังเวียนมุมยาปลุกเขติโกด้วยชีอาจ้าอันยูตานิโยยสุยาเยจีนยาจะมาพบยาทาวาเร ทวีปจำเป็นเสด็จหาผู้ที่รำอยู่ในดวงใจพิจารณาเนี่ยในงานการลูดาเจนซานาทาวทามุกุญยเบย์เผยสิมยาเย่ย้อนสาวมียาโกมิโชเจมพิวชาเจเน่จำเป็นมุมยาโกปวอร์เทนเทนลูกสาวนิจ้าทุกๆจะขยันดีเนม่าพิจารณาเงินจันทร์สวาสินเจนนิทานเนมุโกเพื่อลูกเพื่อสิลูกสาวดีลูกยามยาโกยินทันสวาสงชาจ้ามิวตานิโยยสุยาเย่จีนยาจะมาบาชิบาร์เร จำเป็นเสด็จก้าเข้าใจยมมาเรนิลันบางทรงตัวมาเวดิลมิโอปริปักษ์รีแผ่นดินนิราเวจะใครมาสู้ยิ่งรู้เห็นจารีเลชีเรไอ้ลุมโยบาดายมาจุนิมุปปอเชี่ยแคมปิโรบาดายปริปักษ์รีลุมโยยปริปักษ์รีเช่นองอาจำเป็นเสด็จก้าเท้าชาวโลกเฮราเรชีเรคุเลแต่ใจแม่แม่ลุนิราชีเรเช่นอรูอาลงตรีจีสวาทาปิโรลุมโยยปริปักษ์แผ่นดินเกษาปอมาปามตัวโบพิทุการอติบิตาวาทาบิเมนเอาไปใจเสด็จก้าที่ฮาโกแต่ใจแม่แม่ลุนาเรคามาตรีจีจีทาบุโรลุเม เทมารีฮูเอนูจีเอ็มยูตานิโยยสุยาวันจีโจโยเปียวกุยาปโกอุนิพงละกับเปียวจาวารีอาจารย์เป็นเสด็จเยทุตุจะขันดีตารีลูกสาวมุมยานิปัตเตย์เอ็มยูตานิโยยสุยาเนปีในงานการมาติชิเซียอาจารย์เลมยาสุสังเจตเตมยาสุสังเจโนลูกสาวเนปีแต่สัญญาวันจีธนามยามาตเซในงานการมาติชิเซียลูกสาวนิจังรู้เห็นจารุมยมยานิเนเอนูจีสุยาตุสัตว์เวลาเจมยาอากุญยตังขันลาเจมยาศิลาเรกามา แต่สัญญาอีอาสุมยานิผู้บังเพียงเลียชีจ้าเอนูจีวันจีโจโยเปียวกุยาปโกอุนิพงและธรรมติยาวารีรู้เห็นจารีเย็บเจตนากะแก้มานิยารอสิทธะโกติงชาโบขัดดอกมาพิมพ์ในลายตัวยาเรชินิมิวริชีเรลูจัดยาเรปลุมานิสันลุมยาเวไล่ป่าตัวเรส่วนเลชินันสิมยานาโกเจ้าเดคามาจันนินีเนตอนไลย์อีอาสุริจะขยันไปมาส่วนเอเอปอแลมพิวปิอาระโคโลนารีลูกสาวจาวโบใจต้องโลเรที่ประกาศเล็กแค่เมลูปยอทาราชีเรดีจัมเปสิโอสุการิปีจีเผ่าตามโย ตุบกามียาดีเวชาเรนีเนสันเจนซาโวตอนนี้อีอาสุรีเลคุยยาลาเนปูบังจาโบใจต้องลวารีหูเอนูจีวันจีโจโยเปียวกุยาปโกอุนิพงละกับเปียวจาจาวติชิยาวารีสันละเดซเปเมทรีจางอารอตอนนี้อีมหาพิวามยาช่วยสุเรตริงอุตเซปิวามีปีดูโรอีตอนนี้ฮะเชมยาวติตามาดเซนิคอนเซซิเยจีซาเตลามุเนตุเชียลาเกบีเนมิมยาโกโตเชติงไปเอจเวอุดีลูชาลาเกบารีตุโตจะคุณีอีบิลามาซาเตยุเซเตย์อุโชยิชานยาโกเจเมทาไตไคลาบิพยาบารีมาจามีเชมยาจเวนเทตันสิกาวซาอัมยาบยาจงเพ
ဒီကနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်ဒီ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 နေ့ကတော့ဒီနေ့ပဲဖြစ်ပါတယ
ในยันสัตย์ตรงเพียงใจใครขยายยืดแต่ยายาชีตัวเจ้าเนี่ยแล้วเขาเหยียดเหยียดเนี่ยเพื่อชีตัวเจ้าตอนนี้มีทบปนิบาร์เลยทุกตอนนี้มีห้องมันมันเจ้าเสกเอาสีเปลี่ยนกุญแจสมิงโทรมาจริงจริงยิ่งสูงนี่ตัวเลยแล้วเขาอ่ะอีบิลาตรงยันเนี่ยฉันมีเนี่ยจำไม่บัตรทุกตอนเนี่ยมาน่าสงสัยจุกยาไปนับไปจ่อจ่าลุงยังกุญแจมาไม่จุกยาโรบีแต่ใจยามยาจีแล้วเขาเนี่ยตัวเขาสั่งจีเปียตัวไม่เอาไหนเป็นเช้าหน้าเนี่ยยืดหูโซก้
။
ဒုကောင်းဆောင်ဖြစ်ခန့်အပ်မည်ဟုတရင်များပြန့်နှံ့နေတယ်လို့ဆိုပါရယ်ဆိုဝင်ဒရုန်းဖြင့်အတိုက်မခံရမီတရက်အလိုမှာထိတ်တန့်စစ်ကောင်းဆောင်၅ဦးတည်းကတအူးအပါဝင်ဖြစ်သောမြတ်ထုံးဦးအားလည်းဒရုန်းဖြင့်တိုက်ခိုက်ခံရ၍စီးလာသောဇင်ခန့်ကားကြီးပျက်စီးသွားတော့လေထိခိုက်ဒဏ်ရာရသွားခဲ့ခြင်းတော့မရှိပေထို့သောဒရုန်းဖြင့်တိုက်ခိုက်လာမှုဟာဆရာနာသိန်းအဖွဲ့အားပြက်ပြက်တသားအောင်ပွဲခံနိုင်စေမည့်အကြောင်းနှစ်ရက်ကိုညွှန်ပြနေတယ်လို့ယူရေးရှားမှဆက်လက်ရေးသားထားပါရယ်ပထမအကြောင်းဟာဒေါ်လာရေးတက်ဖွဲ့များကြားပို၍ဆက်သွယ်ညီနိုင်ဆောင်ရွက်လာနိုင်မှုနှင့်ပြည်မှတ်များကိုရွေးချယ်တိုက်ခိုက်ရေးမှာမဟုစီမံကုတ်ကဲမှုပါဝင်လာခြင်းပင်ဖြစ်ပါရယ်ဒုတိယအကြောင်းဟာတော်လန်ရေးတပ်ဖွဲ့များဘက်မှစစ်ကောင်စီရဲ့လှုပ်ရှားမှုနဲ့ပတ်သက်၍တော်လန်ရေးတရင်များအခိုင်အမာစုဆောင်းနိုင်ခဲ့ပြီးကြိုတင်ပြင်ဆင်လာနိုင်ခြင်းပင်ဖြစ်ပါရယ်နေပြည်တော်ရှိလေတပ်စခန်းနှင့်စစ်ဌာနချုပ်များအားလည်း AB 4ရက်နေ့မှာဒရုန်းများဖြင့်တိုက်ခိုက်နိုင်ခဲ့ပြန်ပါရယ်၎င်းနှင့်အတူမင်းအောင်လိုင်းနေထိုင်ရာအိမ်တီလည်းပြစ်ကွင်းထဲရောက်လာခဲ့ပြီးဖြစ်ပါရယ်ရခိုင်နဲ့နေပြည်တော်တဝိုင်းမှာမြေပြန့်လွင်ပြင်များဝိုင်းရံနေ၍တောတောင်ထူထပ်သောအရက်များမှာယောက်ျားစစ်စင်ရေးကိုကျွမ်းကျင်သည့်တော်လန်ရေးတပ်ဖွဲ့များအတွက်လည်းတပန်းရှုံးတလို့ဖြစ်နေတော့လေဒရုန်းများနဲ့စစ်ကောင်စီအဆောက်အုံများနဲ့လူပုဂ္ဂိုလ်များအားအလေးငိုက်တိုက်လာနိုင်ပြီဖြစ်ပါတယ်ယခုကပြပဒရုန်းပညာရှင်များအကူအညီဖြင့်အစင်းမြင့်အသေးစားလေယာဉ်ပုံစံငယ်များ Alphabet ဒရုန်းတပ်ရင်းကိုအောင်မြင်စွာဖွဲ့စည်းနိုင်ခဲ့ပြီဖြစ်ပါတယ်ဗုဒ္ဓဦးနေ့မနက်မှာမန္တလေးပြည်ပြည်ဆိုင်ရာလေးစိမ့်နဲ့ကဲ့ရရှိတဲ့တရဲဦးလေတပ်စခန်းအား Freedom Revolution for FRF နဲ့ကြောက်စဲခိုင်စင်ကိုင်တော်လန်ရေးတပ်ဖွဲ့များနဲ့အတူပူးပေါင်း၍90မမ100ခွန်မမရှော့တိုက်တုံးများနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရမှာစစ်လေရင်6စီးတိုးလောင်ထားတဲ့လေရင်ကိုယ်တော်အားဖျက်ဆီးပစ်နိုင်ခဲ့တယ်လို့သတင်းထုတ်ပြန်ခဲ့ပါတယ်အလားတူမြကြီးနာမျိုးအနောက်တောင်ဘက် ARD မြကန်းပေးရှိနန်ပေါင်းလေးတက်စကန်အားလဲမြောက်ပိုင်းညီနောင်ပြည်သူကာကွယ်တပ်ကပြီးခဲ့တဲ့တောက်ကြနေ့ကတရားခုံမမဒုံများနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ကြပြန်တယ်လို့ဆိုပါရယ်မွန်ပြည်သက်ပါတီမှခွဲထွက်လာတဲ့အာနာရှင်တိုက်ဖြတ်ရေးမွန်တော်လန်ရေးဖွဲ့နဲ့စစ်ကောင်စီတပ်များစိုက်မျိုးမှာတိုက်ပွဲဖြစ်ပွားလာပြီး၎င်းတို့ရဲ့ရင်တန်းကိုပိတ်ဆို့နိုင်ခဲ့ပြီးဖြစ်တယ်လို့လည်းသိရှိရပါရယ်ဆက်လက်တင်ဆက်ပေးမယ့်တရင်အကြောင်းကတော့စစ်ကောင်စီကတိုက်ပွဲမရှိဘဲဂုံးတာရွာကိုဘုံကျဲ၍ကလေးငယ်နှုတ်အပါဝင်ပြည်သူ6ဦးသေဆုံးတဲ့တရင်ကိုတင်ဆက်ပေးပါမယ်ကရင်ပြည်နယ်လွိုက်ကော်မြို့ဂုံးတာကျေးရွာကိုစစ်ကောင်စီကလေရင်ဖြင့်ပုံချေ၍၅နှစ်အောက်ကလေးငယ်နှုတ်အပါဝင်ပြည်သူ6ဦးသေဆုံးခဲ့ပြီး10ဦးထပ်မံဒဏ်ရာရရှိခဲ့ကြောင်းကရင်နူဂျန်နရေးရှင်းယူကထုတ်ပြန်ပါတယ်ဧပြီလ20ရက်မနက်7နာရီမိနစ်50ခန့်ကစစ်ကောင်စီတပ်ကဘုံကျဲတိုက်ခတ်ခြင်းဖြစ်ပါတယ်ပေါင်300ဘုံနှလုံးကြောင့်သေဆုံးသွားတဲ့ပြည်သူများအနက်အမျိုးသား2ဦးနဲ့မိန်းကလေးငယ်2ဦးအပါဝင်အမျိုးသမီး4ဦးလည်းပါဝင်ပါတယ်ထို့ပြင်ဂုံးတာရွာရှိနေအလုံး20ခန့်ပျက်စီးသွားကြောင်းလည်းသိရပါဗျ။မကြသေးမီရက်ပိုင်းကလည်းဖိတ်ခုံမြို့မှာစစ်ကောင်စီ၄ချောင်းတိုက်ခိုက်မှုကြောင့်စစ်ဘေးဆောင်ပြည်သူ3ဦးသေဆုံးပြီး5ဦးဒဏ်ရာရရှိကြောင်းကရင်ပြည်လူ့ခွင့်ရေးအဖွဲ့ကထုတ်ပြန်ပါဗျ။တိုက်ပွဲများဖြစ်ပွားနေတဲ့ကရင်ပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာစစ်ကောင်စီကနေစဉ်၄ချောင်းအုံပြုပုံကျဲနေပြီး၄ချောင်းရန်တတိပြုရန်တော်လိုင်းရေးအင်အားစုကတတိပေးထားပါဗျ။အီဗီလာဆန်ပိုင်းကလည်းဖေကုံနဲ့ဖားဆောင်မြို့နယ်တို့မှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ပြည်သူ9ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒုတက်သောကရင်ပြည်ပြည်သူအင်အားစု PKP ရဲ့မလကုံထိဆင်းရဲအရာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းကရင်ပြည်နယ်မှာတပ်ဖြတ်ခံရတဲ့အရက်သားပြည်သူ482ဦးရှိပြီးစစ်ဆောင်စင်သိမ်းဆုံးသူ152ဦးရှိကြောင်းသိရှိရပါတယ်။